အားလုံးပဲမင်္ဂလာပါကျွန်တော်အခုပတ်ပြပေးမှာကတော့ဆရာကျော်ရင်ရေးသားထားတဲ့ပျောက်ဆုံးသွားသောမျိုးဆက်တစ်ခုတတိယပိုင်း1984 1993ကိုဖတ်ပြပေးမှာဖြစ်ပါတယ်အခန်းဆက်တဲ့1989နိုဝင်ဘာ26ရက်နံနက်6နာရီ35မိနစ်တွင်တမီးငယ်မွေးပါသည်သမီးကြီးမွေးပြီးတနှစ်တာတာလောက်မှပဲသမီးလက်ကိုကိုဝင်ရှိခဲ့ရာသူတို့မှသားသမီးနီးတည်ဟုဆိုနိုင်သည်သူတို့ပင်ဘောဂဗေဒဆောက်တွေတဲကြီးမဲကြီးဖန်နေသောတေမဝေကဘောဂဗေဒတန်းတစ်ခုနဲ့သူ့ကိုနောက်သေးသည်ခမရဲ့ productivity ကုန်ထုတ်စွမ်းအားကတော့အမကန်းပဲဗျဖြူးဖြူးအတွက်ပင်ပန်းတီမှာမှန်တော်လဲသူကတော့သားရိုက်သမီးတွေအစုံအလင်နဲ့တက်တိုင်ဝန်းနေလို့သူမို့ပြောပါသည်ဒီတစ်ခါမွေးရင်တော့အိမ်မှာပဲမွေးခြင်းနဲ့ကိုဝင်လိုက်ရင်လာတော့ဖြူဖြူကသူ့ကိုပြောပြသည်။ဘာဖြစ်လို့လဲဖြူဖြူရဲ့။ဘာရတော့မဟုတ်ပါဘူး။စိတ်ယုံဆိုတော့တွားရလာရထမင်းပို့ရတာလှုပ်ရှုပ်တာပေါ့။အိမ်မှာဆိုတော့အဆင်ပြေရလေ။ပြီးတော့ငွေကုန်ကြီးကြတယ်တက်တာတာပေါ့။နောက်ဆုံးအချက်ကအဓိကဖြစ်ပါလိမ့်မည်။တွေးပြီးတော့စိတ်ထဲကမကောင်းခြင်း။ကျူရှင်ရောကြက်မွေးတာရောစောက်ဆန်ရောအလုပ်ပေါင်းစုံလုပ်နေသည့်ကြားမှာပင်။ငွေရေးကြီးကကြက်တဲမြက်ပင်။သားသမီးနှစ်ယောက်ဖြစ်လာလျင်တီးတက်ပို့စိုးမိစိတ်မကောင်းတော့လဲဘာမှမတတ်နိုင်အိမ်မှာပဲမွေးဖို့ပြင်ဆင်ရသည်အေးလေဒါဖြစ်ရင်လည်းမမတင့်ကိုပဲကိုဝင်အပ်ထားလိုက်တာပေါ့မွေးချိန်ဖွားချိန်ရောက်တော့တင်မဝေးတို့ဇနီးမောင်နဲ့လည်းခေါ်ထားလိုက်မယ်လိုရမယ်ရပေါ့မမတင့်ဆိုဒီမှာသူတို့နဲ့ခင်မင်နေတော့မြူနစ်ပယ်သားဖွားဆရာမှဖြစ်သည်ဒီအကြောင်းတွေကိုတင်မဝေးကိုပြောတော့သူကသိမ့်မကြိုက်ချင်းဘာဖြစ်လို့လဲစိတ်ယုံမှမွေးပါကျတော့မျိုးသမီးလည်းရှိနေတာပဲအိမ်မှာပဲမွေးပါတော့မကွာဆရာဝန်မဟုတ်တော့တာမန်လူအထူးသဖြင့်ငွေကြေးမတတ်နိုင်သူများကြီးစိတ်ယုံနဲ့ဆက်ဆံရေးအခက်အခဲကိုရှင်းပြနေလေတင်မဝေးနားလည်နိုင်ပြီမထင်ပါတို့ဖြင့်စကားနဲ့ရန်စဲဖျက်လိုက်ရသည်ဒီလိုနဲ့တမီးလက်မွေးမယ်နေ့သို့ရောက်လာသည်မမတင့်ကတော်ပါသည်ညာဦးကလေးကလာဆောင်နေသည်ပိုက်နာလိုက်ပြန်သက်တာလိုက်နှင်းမိုးလင်းလူလူရောက်လာသည်မနဲ့အာယုံလာခြင်းရောက်တော့မှအစမပြတ်ပိုင်းလာတော့သည်ဖြူဖြူမှာတတော်နေမမွေးနိုင်မနဲ့6နာရီကြာကြာလောက်ရောက်တော့တင်မဝင်ရောက်လာသည်ဖြူဖြူကိုဝင်ကြည့်သည်ချက်ချင်းပြန်ထွက်လာသည်စေးုံတက်မှဖြစ်မဲဗျကျွန်တော်စေးုံရင်သွားပြီးပြင်ဆင်နေမယ်ခင်ဗျားတို့မြင်းလဲငါးပြီးလိုက်ခဲ့ပြောပြောဆိုဆိုနဲ့တင်မဝင်ထွက်သွားသည်သူမနေနိုင်မိနေခန်းထဲဝင်လိုက်သည်အယူအဆတွေဘာတွေစဉ်းစားမနေနိုင်တော့ဖြူဖြူဖြည်းဖြည်းချင်းညှစ်ကြည့်စမ်းဖြူဖြူကကြိုးစားကြည့်သည်ကလေးကခေါင်းထွက်နေချေပြီနည်းနည်းလေးအားဆိုင်လိုက်ရင်ရပြီသူမမတင့်ကိုကြည့်လိုက်သည်မမတင့်ကလည်းသူ့ကိုပြန်ကြည့်သည်ကျမကတော့အိမ်မှာပဲမွေးလို့ရမယ်ထင်တယ်ကျွန်တော်လည်းအဲ့လိုပဲထင်တယ်မမတင့်စူးစမ်းကြည့်ဗျာကျွန်တော်လည်းကူမယ်ဒီလိုနဲ့တမင်းငယ်ကိုသူကိုယ်တိုင်မိရှုတန့်စင်ဖွားမြင်ပေးလိုက်နိုင်သည်တော်ထဲမှာရှိစဉ်ကကလေးမွေးပေးခဲ့ဘူးသည့်အတွေ့အကြုံများကြီးကျေးဇူးပင်တမီးမွေးပြီးအတော်လေးကြာမှတင်မဝင်ရောက်လာသည်မွေးပြီကွာမင်းသွားပြီးမကြခင်မဲ့မွေးတာဒါဆိုရင်လည်းပြီးတာပဲဗျာကျွန်တော်စေးုံသွားပြတ်လိုက်အောင်မယ်ဒီရပိုင်းတွင်သူဘဲမှမထွက်ဖြစ်ပါဘယ်လည်းပေးဆိုင်မှလည်းမထိုင်ဖြစ်ပါစားအုပ်ဆိုင်ကိုလည်းခိတ္တပိတ်ထားသည်ခမင်းချရသည်အဝိရှောရသည်ခါတိုင်းဖြူဖြူတယောက်တည်းလှုပ်သည့်အလုပ်တွေတိမ်ကျုံလုပ်နေရသည်အလုပ်အားတော့သမီးကြီးကိုထရင်ဖြူဖြူနဲ့သမီးငယ်နာကန့်နေမိသည်ထိုစဉ်ကလေးကသမီးကြီးမှာသူနဲ့သာအနေများတော့သည်သူနဲ့အတူလျှောက်လဲသူနဲ့အတူလက်ဖေးဆိုင်ထိုင်သူနဲ့အတူအိတ်သူ့သွားလျာသမီးကြီးပါသည်သမီးကြီးဒီပင်သူ၏အရေးသမီးငယ်တလမပြည့်တဲ့သဲမီမှာပင်စာပေးစာယူနောက်ဆုံးနေ့ဖြစ်ရန်သူမန္တလေးသို့ဆင်းခဲ့ရသည်ယခုအခါဖြူဖြူဒီလဲစာပေးစာယူပြောင်းတက်နေပြီဖြစ်သည်တို့တိုင်ယခုနှစ်တွင်တော့မွေးချိန်ဖွားချိန်နဲ့တိုက်နေ၍ဖြူဖြူမှာစာမွေးပွဲမဖြစ်လိုက်ရသမီးကြီးမနှိုးခင်မှာပင်သူမန္တလေးသို့ထွက်ခဲ့သည်အရင်နှစ်ကလိုပင်နန်းရှိပြီးတော့သာရှိသူ့အမအိမ်တွင်သူတည်းသည်မနက်အစောကြီးဒူမတယောက်ကြော်ပေးသည့်ဓမင်းကြော်ကိုစားသူ့မချက်ပေးသည့်ဓမင်းနှင့်ကြောက်ကြော်ကိုဓမင်းပူးထဲထည့်ပြီးနန်းရှိမှမန္တလေးတက္ကသိုလ်ထိစပိန်နှင်းသွားသည်တွတ်တွတ်နေလင်မင်းအနည်းဆုံးနာယူရလောက်ကြသည်ပန်ဒရာရှိရောက်တော့ငယ်ဘဝကိုလွှမ်းမိသေးသည်တို့ရစေသူ့မှလွှမ်းချိန်မရတော့သူ့တွင်ဇနီးနှင့်သမီးတွေနှင့်ဖြစ်နေချေပြီစနီးကျွေးမှုသမီးကျွေးမှုအတွက်ရုံးကန်ရအောင်မြည်စိတ်ကူးရင်ချိန်ပင်မရှိ
တက်ကတော့ရောက်သည်နှင့်လက်ဖက်ရည်တစ်ခွက်တောက်ပြီးကြောင်းတက်သည်နေ့လည်ရောက်တော့မနက်ကလက်ဖက်ဆိုင်ပင်သွားပြီးမုတ်ဒီတပွဲနှင့်ပါလာသည့်ထမင်းဘူးကိုဖွင့်စားသည်နောက်ညနေပိုင်းကြောင်းတက်ပြီးနေအိမ်ပြန်အိမ်ရောက်တော့ရေမိုးချိုးထမင်းစားပြီးသည်နှင့်တောင်ချီတွင်လမ်းလျှောက်သည်ကုသတော်နှင့်ကျောက်တော်ကြီးဖျားကိုမျက်စောင်းပင်ထိုးမကြည့်ဝန်တခါကပွဲစည်းတန်းကိုဇွတ်တန်ရောစဉ်ဖျက်လိုက်ရသည်ဩကုလောက်ဆိုအေးတယောက်ဘယ်ရောက်နေပြီနီးသားရီသမီးတွေဘယ်နှယောက်များမွေးပြီးပြီနီးမတွေးတော့ပါဘူးဆိုမှအတိတ်ကရိတ်တခုလိုခြောက်လှန့်နေပြန်သည်လမ်းလျှောက်ကပြန်ရောက်သည်နှင့်တညာလုံးနှီးပါစာကြည့်ရပြန်သည်တနစ်စာကိုတလပင်မပြေသောရက်ပိုင်းနှင့်ဖျက်ရသည်မို့သူ့မှာအတော့ကြိုးစားနေရသည်နေစေတဲ့ကသူတက်တုံးကတာခုလိုကြိုးစားခင်ခုလောက်ဆိုဆရာဝန်ဖြစ်နေပြီစာကြည့်နေတော့သူ့ကိုကြည့်ရင်အမကပြောနေတော့စေတက်ကသူရဲ့များကိုလွမ်းမိသေးသည်တိတ်ကြကြတော့လဲမလွမ်းအားပါစရိကအများကြီးကြံသေးသည်တနေ့တာလုံးဆက်ရုပ်လိုလဲပတ်နေရသည်မို့သူ့မှာတငယ်ချင်းတွေနဲ့ပင်စကားပြောချင်မရပြောမဲ့တာပြောရသည်သူ့မှာတငယ်ချင်းဆိုလိုလဲမမေရရရှိသည်မဟုတ်မနစ်ကခင်မခဲ့တော့မိတ်ဆွေများကိုပင်ယခုနှစ်တွင်ပြန်မတွေ့တော့ဇာမေးဝဲမအောင်ကြတာဖြစ်လိမ့်မည်စာပေးစာယူဆိုရင်ဘာမှမတက်ဟုတော်တော်များများကယူဆကြတော့လဲတချို့မိကြတွေမှာအတော်အကျများသည်အထူးသဖြင့်တိတ်ပံတွဲဆိုရင်ဓာတုဗေဒဝိဇ္ဇာတွဲဆိုရင်တမိုင်းအမှန်တော့စာပေးစာယူရမှာမဟုတ်ဒေးတက်လဲထူးတက်လာတည်တော့မဟုတ်ပါတကယ်တော့စာတက်ခြင်းလို့လာတင်တာမှမဟုတ်ပဲဘွဲရခြင်းလို့လာတက်တာကိုသူ့အတွက်တော့ဘွဲရမှဖြစ်ပြီဘွဲရမှကျူးရှင်တင်လို့ရမည်ဘွဲတည်သူ့အတွက်လိုအပ်ချက်တငယ်ချင်းမရှိဟုဆိုရအောင်လဲတခုတော့ရှိသည်ကွန်ပျူတာလဲဆောင်ပွဲဖြစ်ဖို့မန္တလေးရောက်နေသည်သူတို့မာစတာတန်းတွေကစာပေးစာယူအပြည့်တွင်ဖြေရမည်ဖြစ်သည်ကိုမြင့်တန်းကမန္တလေးဆောင်အခန်းလုံးတစ်ခုတွင်ငှားနေသည်တနေ့စာသင်ချိန်အားချိန်တွင်ကိုမြင့်တန်းရှိရာမန္တလေးဆောင်သွားလေရာကိုတင်မောင်ညော့အပါဝင်လူငယ်လူရွယ်တော်တော်များများကိုတွေ့သည်သူတို့တို့ရေကြီးအပြောဆိုအပြုမူတွေကြောင့်ကြပြဆရာရီမန်းသိတာပါသည်ကိုမြင့်တန်းပြောပြသောစကားအသွာလာရယူကြည်တွင်မှန်းလဲမှန်းဆလို့ရသည်သူကတော့ကိုမြင့်တန်း၏အခန်းတွင်အနေရအငွေ့အသက်ရသလိုရှိနေသည်တနေ့လည်းလက်ဖက်ဆိုင်တွင်ထမင်းဆနေရာကိုမြင့်တန်းရောက်လာပြီးသူ့ကိုမေးသည်တင်မောင်ဝေးတို့ခမရတို့ညွန်းနေမောင်စုတန်းဆိုတာတစ္ဆာပေါက်ဆိုဗျသူ့စိတ်ထဲတင်းသွားသည်ဘာလဲဗျတစ္ဆာပေါက်ဆိုတာကိုမြင့်တန်းကချင်းအေးစတန်အကြောင်းပြောပြသည်ခမရဖတ်ဘူးလားကိုမြင့်တန်းခေါင်းရင်းပြသည်ခမရကိုပြောတဲ့မောင်လေးကိုပြန်ပြောလိုက်ပါဗျသူတို့ရောဖတ်ဘူးလားလို့ဖတ်ဘူးတယ်ဆိုရင်ဘယ်တော့နားလဲလဲလို့သူ့အတန်ပုံမှန်မဟုတ်ဒီကိုကိုမြင့်တန်းလည်းသတိပြုမိသည်ထင်ပါသည်ကိုမြင့်တန်းကအတန်တို့တို့ဖြင့်ရံပြေမှန်ပြီပြောနေသည်ကျွန်တော်အကြားလို့ပြန်မေးကြည့်ရပါဗျာခမရောကျွန်တော်တခုတော့အကြံပေးခြင်းလဲဟုတ်ကဲ့ပြောပါသူများပြောတော့မျက်စိမိတ်မယုံပါနဲ့ကိုတိုင်ဖတ်မှတ်လေ့လာပြီးမှယုံတဲ့မှယုံကိုပိုင်ညံနေချင်းရောနောက်တော့သူ့မန္တလာဆောင်တို့မသွားတော့ပါဇာမွေးဘွဲကြီးလည်းစစစ်ချေပြီမစိုးလာပါသူဖြေနိုင်ပါသည်ဇာမွေးဘွဲနောက်ဆုံးနေ့တွင်ဆရာတယောက်ကသူ့ကိုလာပြောသည်နေပင်ကမင်းတမ်းမပြောင်းနေ ਉ ဆရာကြီးကသူ့ကိုလာတွေ့လဲပါတဲ့ဆရာကြီးဆိုဒီမှာဓာတုဗေဒဌာနမှုဖြစ်သည်ဆရာကြီးမှာသူ့ဆေးချောင်းသားဘဝကသူ့ဆရာပင်သူ့ကိုတန်ရောစင်ရှိရန်သူသည်မနေ့ကပြန်တွေ့စဉ်ကပင်သူ့ကိုကြည့်ရင်တပြစ်တော့တော့ပြောနေတော်သည်လူမိုက်လူမိုက်အတော်မိုက်တယ်ကောင်ဇာမွေးပွဲပြီးသွားတော့လဲနန်းရှိအိမ်တို့သူတမ်းမပြောင်းသေးပါဇာမွေးပြီးအိမ်လာခဲ ਉ များထွေးထွေးကလည်းခင်ဗျားကိုတွေ့ချင်နေတာဟုထွန်းကျော်ကမှားထား၍သူ့အိမ်တန်းသွားရသည်ထွန်းကျော်တို့ထွေးထွေးတို့လင်မယားကသူ့ကိုအယောက်ဝိုင်းနေစီကြသည်ထွန်းညားကသူတို့တွေတောက်ကြစားကြနေရှင်းအောင်သောပြည့်တွေအလူအယက်ပြောဆိုနေကြရာကျောင်းသားဘုရားပြန်ရောက်သွားသလိုပင်ထင်မိသည်နိုင်ငံရေးအကြောင်းကိုတော့မပြောနှစ်ဘက်စလုံးကတမင်ရှောင်နေကြသည်တို့တိုင်ထွန်းကျော်မှာသူ့ရဲ့ဝါသနာကိုတော့မလျှော့တင်မဝေကိုရီးဖျက်အောင်ရီးလိုက်သေးသည်ဒီလိုခေဆိုးခေချက်ကြီးမှာစာတို့ပေစာလေးရေးပြီးကိုယ့်ကိုယ်ကိုဂျင်းနေနေတာအံ့တယ်ဗျာသူကတော့တင်မဝေပြောပြသောထွန်းကျော်အကြောင်းကိုတွေးမိရင်ပြောလာသည်သည်ထွန်းကျော်တယောက်စာမူရီထက်ကြီးနှင့်ဝင်းမြင့်ဝင်းမင်းထွေးစီရောက်လာကြောင်းဝင်းမြင့်ကိုခေါ်ပြီးမဂဇင်းတက်တွေတထိုင်ပြီးတထိုင်စာမူရီသွားဖို့ကြောင်းနောက်တော့ဝင်းမြင့်ကိုယ်တိုင်ကစိတ်ပြက်လာကြောင်းစသဖြင့်ခမရနှမင်ကပြန်ပါလာထွန်းကျော်အမိကြောင်းသူ့အတွေးပြက်သွားသည်ပြန်လို့မဖြစ်သေးပါဘူးကွာဆရာကြီးကသူ့ကိုလာတွေ့အောင်လို့မှာထားတယ်ဘဲကဆရာကြီးလေဗျဆေးကြောင်းတော့ငါတို့ကမစီထားနာမှုလေတို့ဖြင့်
နောက်တနေ့တွင်ဆရာကြီးခန်းသို့သွားတွေ့ရသည်ဆရာကြီးကိုအလုပ်စပွဲမှာပင်ဆင်းသက်တွေ့ရသည်သူဝင်လာတော့ဆရာကြီးကတစ်ချက်မော့ကြည့်ပြီးကလက်ထိုင်ကိုမေးဆက်ပြသည်လာမောင်ဝင်းထိုင်အောင်ဆရာကြီးကဖိုင်တစ်ခုကိုတဲကြီးမဲကြီးဖန်နေသည်သူ့ကိုတော့ဘာမှမပြောသေးအတော်လေးကြာမှစောစောကဖိုင်ကိုတလဲသူ့မျက်နှာကိုတလဲကြည့်ရင်ပြောသည်ငါမေးအန်ဆာပေပါတွေကိုကြည့်နေတာအတော်လေးကောင်းပါတယ်qualify ပေးမယ်ဆိုပေးလို့ရတယ်ဆရာကြီးက fine ကိုပိတ်လိုက်သည်ပြီးမှသူ့မျက်နှာကိုကြော်ပြီးအဝေးတနေရာသို့ငေး၍ဖြည်းဖြည်းချင်းပြောသည်ဒါပေမဲ့ခက်တာကမင်းတို့ကို qualify ပေးလို့မဖြစ်ဘူးတရားဝင်စာထွက်ထားတာမဟုတ်ပေမဲ့နှုတ်မိပေါ့ကွာအဓိကကမင်းတို့ master set up မှာစိုးရင်နာအစိုးရကမင်းတို့ကို data တက်ခွင့်မပေးချင်ဘူးလေဒါမျိုးကြုံဘူးတယ်အဲ့ဒီကလေးကငါတို့ကိုတူတူတိတိမှားထားတာသူသဘောပေါက်လိုက်ပါပြီဆရာကြီးပြောတော့ဒါမျိုးကြုံမှုတယ်ဆိုတာကကိုအောင်လင်းကိစ္စဖြစ်ပါလိမ့်မည်ကိုအောင်လင်းမှာမှန်းရပြင်းနဲ့ចောင်းထုတ်ခံရသူဖြစ်သည်နောက်យុវဗေဒမေဂျာနဲ့စာပေးစာယူတတ်သည် qualify လည်းဖြစ်သည်ဤတွင်ကိုအောင်လင်းကဘွဲလွန်တက်ဖို့ကြိုးစားရာတပ်ဆိုင်ရာကတက်ခွင့်မပြုကိုအောင်လင်းလည်းစိတ်ပြက်လက်ပြက်ဖုံးကြီးဝေသွားတော့သည်အဆိုပါကိုအောင်လင်းမှာမကြီးရောက်တွင်ចောင်းထိုင်နေသောအရှင်ဥဒ္ဓမဖြစ်သည်အဲ့တော့ရောက်လွယ်အောင်ပြောရရင်ကွာမင်းဘွဲလုံးမတက်တော့မှတေးချာရင်ဆရာမင်းကို qualify ပေးလို့ရတယ်မင်းကကျူရှင်ပြနေရဆိုတော့ဘွဲရှိရှိတက်လို့ရတာပေါ့ဘယ်နဲ့လဲမတက်ဘူးဆရာကြီးစိတ်ချကျွန်တော်မှမိမနဲ့ကလေးနှစ်ယောက်နဲ့ပတ်စံလည်းမရှိဘူးစိတ်ချပါဆရာကြီးကျွန်တော်လုံးဝ master မတက်ပါဘူးသူ draw တော့ပဲပြောလိုက်သည်အထက်ထက်လည်းကတိပေးလိုက်သည်ဒီတော့မှဆရာကြီးမျက်နှာလည်းပြုံးနိုင်တော့သည်အေးပါကွာအေးပါမင်း qualify နဲ့အောင်မီတာမှတ်လိုက်ပြီးတော့သူဝမ်းသာအားရဆရာကြီးကိုထိုင်ရှိခိုးပြလိုက်သည်ဆရာကြီးမှစူပင်းရင်းကမျက်ရည်လဲနေသည်တို့ဖြင့်ဆယ်လက်အောင်ပြီးအနှစ်20နီးပါးကြာတော့မှသာသူ့ဘွဲတစ်ခုရတော့သည်သူ1968တွင်တက္ကသိုလ်ရောက်သည်တက္ကသိုလ်တွင်သူ့အချိန်ကြာဆုံးတင်ကြားခဲ့ရသည့်ပညာမှာဆေးပညာဖြစ်သည်သို့တော့သူဆရာဝန်မဖြစ်ခဲ့1989ရောက်တော့မှဓာတုဗေဒနှင့်ဘွဲရသည်အတမွေးဝမ်းကြောင်းအလုပ်အကိုင်ဖြင့်ကျူရှင်ဆရာလုပ်တော်အင်္ဂလိပ်စာသင်သည်ဘောကဗေဒတင်သည်ကိုကိုကိုပင်ဘာကောင်မှမသိတော့သူအိမ်ပြန်ရောက်တော့ဝမ်းအသာဆုံးမှာဖြူဖြူထက်သမီးကြီးပင်ဖြစ်လိမ့်မည်သမီးကြီးမှာညောင်မေဝန်းမှာဝဲခဲ့သောနိုတော်ဖီတိုကြီးကိုဖောက်ချရင်းအဖေ့ရင်ခွင်ထက်မှမစင်တော့မင်းတို့သွားတော့မင်းသမီးကတခန်းဝင်တခန်းထွက်နဲ့မင်းကိုလက်ရှာနေတာကွာငါဖြင့်စိတ်တော်မကောင်းဘူးဦးလေးကပြောတော့သမီးကိုမေးရသည်ဟုတ်လားသမီးသမီးကခေါင်းသာညှိပြနိုင်သည်နိုတော်ဖီအစားမပြတ်တမီးငယ်လေးလည်းမျက်နှာမြင်ပြီးပြင်စပြူလာသည်တမီးငယ်ကအမေနှင့်တူ၍တမီးကြီးကအဖေနှင့်တူသည်မိသားစုအမတ်တရဓာတ်ပုံရိုက်လိုက်ကြသည်ခုဆိုရင်စာအုပ်ဆိုင်လည်းပြန်ဖွင့်ပြီကျူရှင်တွေအားလုံးလည်းပြန်ဖွင့်နေပြီဖြစ်သည်အရာအားလုံးပုံမှန်ဖြစ်လာပြီဟုဆိုနိုင်သည်ထူးခြားသည်ဆို၍သူတို့မှတမီးတယောက်တိုးလာခြင်းပင်သူအိမ်ပြန်ရောက်ပြီးမကြခင်မှာပင်တင်မဝေသူစီရောက်လာသည်သူတို့ဥပါထုံးဆိုင်သွားကြသည်ဟိုကောင်မြင်တဲ့တော့ဂူဒီပြန်မလာသေးဘူးဗျခမရုံနှစ်ယောက်မရှိတော့ကျုပ်ဖြင့်ပြင်းလိုက်တာဗျလက်ဖက်ရည်ကိုအားရပါရမောလိုက်ရင်တင်မဝေးကပြောသည်ငါတို့ဆာမွေးဝဲပြီးမှသူတို့မှာစာတန်းတွေကဆက်မှာကွာခုလောက်ဆိုသူတို့လည်းဆာမွေးဝဲဖြစ်နေရတော့ပြီထင်တယ်မန္တလေးမှာမြင်တဲ့နေကောတွေ့သေးလားသူကောင်းချင်ပြလိုက်သည်ဆရာမောင်စူးစမ်းကိစ္စကိုတော့ပြောမနေတော့ပါဒါနဲ့ခမရောဖြေနိုင်လားဖြစ်နိုင်ပါတယ်ဒါစတဲ့သူ့ကိုဌာနမှုခေါ်တွေ့သည့်အကြောင်း qualify ပေးလိုက်သည့်အကြောင်းတွေကိုပြောပြလိုက်သည်တင်မဝေကသူ့စကားကိုတေချာနားထောင်ပြီးမှယခုလိုမှတ်ချက်ချသည်အော်တက္ကသိုလ်ပညာရေးကခုလိုလဲလို့လို့ရသကိုသူတို့ရောက်တဲ့ရရပြောကြပြီးမှလမ်းခွဲလိုက်ကြသည်ပြန်ခံဤတွင်တင်မဝေကသူ့ကိုစာအုပ်ထုတ်ပေးလိုက်သည်ခမရမန္တလေးသွားနေတုန်းထွက်တာရော့ဖတ်ကြည့်ကြည့်လိုက်တော့1989အောက်တိုဘာလအတွင်းမီထုံညဆန်ပိတ်ချိန်ရောက်တော့မှအတွင်းမီကိုစကန်ရသည်ထုံးဆန်အတိုင်းမောင်စူးစန်းကစလိုက်သည်လူပေါင်ဤဘင်းကိုလှဲ့ခြင်းနဲ့ထိုးဆောင်မကိုစဖက်လိုက်သည်ဒီတခါဆရာကအဂရီလိုက်စားမှုအကြောင်းကိုတွေ့ထီထားသည်တရုတ်ပြည်အကြောင်ထိတ်တန်းရာရှိကြီးတို့သည်ဒီနေ့တနင်္ဂနွေမိမိအိမ်တွင်လူခေါ်ခေါလောင်းဘဲတက်စင်ရန်တပည့်လူသူအားခိုင်းလိုက်သည်တပည့်သည်ဆရာအမိန်တိုင်းတက်ဆင်ပြီးတော့အခါဆရာထံအစီရင်ခံသည်ဘဲတက်ပြီးပါပြီ
ဘယ်မှာတက်တာတော့အိမ်ရှိမှာပေါ့ဆရာရဲ့ဟာခွေးမသာနောက်ခွေးမတက်ရတယ်ကွာသွားပြောင်းတက်တပည့်လို့သူခေါင်းရှုပ်သွားလေသည်သို့တော့ဆရာမိန့်ကိုနာခံ၍အိမ်ရှိတွင်တထားသောဘဲကိုဖြုတ်ပြီးနောက်ခွေးသို့ပြောင်းတက်လိုက်သည်ပြီးတော့ခါတက်ပြီပြီဆရာဘယ်လိုလုပ်တယ်လဲနောက်ခွေးတကားပေါက်မှာပေါ့ဆရာရဲ့ဒါတော့သိတာပေါ့ကွာဘဲကိုဘယ်နေရာမှာတက်ထားတယ်လို့မေးတာအဲ့တဲ့နှိမ့်လို့ရအောင်ခါလောက်မှာတက်ထားတာပေါ့ဒုံဝေးပါကွာပြန်ဖြုတ်တကားချင်းရင်မှပြောင်းတက်ကြလာတပည့်မှာဟုတ်ကဲ့လို့သာပြောနိုင်ပြီးဘဲကိုနောက်ဖေးပေါက်တကားချင်းရင်တွင်ဆရာမတီအတိုင်းပြောင်းတက်လိုက်ရတယ်ဒီသို့တော့အလုံးမရှင်းပေမတက်နိုင်၍ဆရာကိုမေးကြည့်ရာဆရာကဤသို့ပြန်ဖြေသည်ငါစီလာတဲ့ဧည့်သည်တွေအိမ်ရှိကဝင်ရင်လူမြင်မကောင်းဘူးဟုတ်ကဲ့လာတဲ့ဧည့်သည်တွေကအထုတ်တွင်နေလာကြတာမေးမြင်မယ်အထုတ်တွင်နေဆိုတော့လက်ကမအားဘူးဒါကြောင့်ခြေထောက်နဲ့နှိပ်ဖို့ပေါ့ကွာဤပြက်လုံးမှာတရုတ်ပြည်တွင်ရေပန်းစားနေသည်ဟုဆိုပါသည်ဆရာစာကိုဖယ်ရင်သူ့မှာတယောက်တည်းတခွိခွိရဲနေရတော့သည်သူရဲနေသည်ကိုတွေ့တော့သမီးကြီးကသူ့ကိုကြည့်ရင်သူ့အမေကိုလက်နိုင်သည်မေမေရေဖေဖေတယောက်တည်းရဲနေတယ်သူ့အမေပြာကြီးပြာရောက်လာပြီးသူ့ကိုမေးသည်ဘာဖြစ်တာလဲစာထဲမှာရဲစရာတွေ့လို့ပါကွာဆရာကဆိုရှယ်လက်နိုင်ငံများတွင်ခေတ်စားနေသောဝေါ်ဟာရတွေကိုပင်ရှင်းပြလိုက်သည်ဟာမန်ဆိုဒီကတရုတ်စကားနောက်ဖေးပောက်ဟုအဓိပ္ပာယ်ရသည်ဘလက်ဆိုဒီကရုရှားစကားချောစီဟုအဓိပ္ပာယ်ထွက်သည်ချောချောမှုမဖြစ်အောင်ချောစီထည့်ပေးရသည်ချောစီဖြေးမှာအဆင်ပြေသည့်သဘောတူကာချီဆိုတာလည်းရှိသေးသည်ရုရှားစကားပင်ဖြစ်သည်လုံကောက်အဓိပ္ပာယ်မှာအပြင်ကကြံဖန်ဝယ်ယူသည်ဟုဆိုသည်ကျွန်တော်တို့ပြောနေကြအကြံဖန်နဲ့ဒူဟန်ရှိသည်အားလုံးမှာအဂတိလိုက်စားမှုနဲ့ဆက်ဆက်နေသောစကားလုံးများအော်အရင်ရှင်ဖြစ်စေဆိုရှယ်လစ်ဖြစ်စေအဂရီနဲ့မကင်းကြပါလားဒါကြောင့်လဲလူပောင်ဤဘိန်းကြီးကိုလက်နဲ့အကြံဖန်တို့ကနောက်ဖေးပေါက်မှလှည့်နေကြသည်ဟုဆရာကကောက်ချက်ချခဲ့ခြင်းဖြစ်ပါလိမ့်မည်နောက်တနေ့ဥပထုံးဆန်ရောက်တော့ကိုမြင့်တန်းကိုတင်ပေါင်ဝင်နေအတူတွေ့ရသည်သူကိုမြင့်တန်းကိုနှုတ်ဆက်လိုက်သည်ဟဲ့လူဘယ်တော့ကရောက်လဲမနေ့ကရောက်တာဗျခင်ဗျာဗျာကျွန်တော်စီတော်မလာဘူးတခါတန်းပြန်သွားတာပဲကိုမြင့်တန်းကသူ့ကိုအပြစ်တင်သည်မောင်စူးစမ်းကိစ္စအစာမကြေလသည်ကိုမပြောတော့ပါပေါ့ပါပါဟာတာလုပ်ပြလိုက်သည်အိမ်ကိုလွမ်းလာပြီဗျကျုပ်မကမိမနဲ့ကလေးနဲ့သူတို့ရဲလိုက်ကြသည်ကိုမြင့်တန်းကတင်မောင်ဝေပက်လှည့်ဆပြန်သည်ကဲတယောက်ကတော့ကြွားနေပြီမောင်ဝင်ကဘယ်လိုလဲငါမိမနဲ့ဗိုက်ကြီးနေပါပြီကွာဟဲ့ဟဲ့ဟဲ့ကောင်တကယ်လားသူတို့နှစ်ယောက်စလုံးတင်မောင်ဝေကိုဝိုင်းမိကြသည်တင်မောင်ဝေမျက်နှာမှာဆက်ပြေးပြေးတကယ်ပေါ့ဗျကျုပ်ရဲ့ productivity ကလည်းမညံ့ပါဘူးစောင့်ကြည့်နေမကြရင်ခင်ဗျအောင်မိလိုက်ပြမယ်ဟုတ်ပြီဒါဆိုရင်ဒီနေ့လက်ဖိတ်ဖို့မင်းတခါခံလာတော့မယ်တားလေးလားသမီးလေးလားအတွက်အထိမ်းမှာပေါ့ကိုမြင့်တန်းကစီစဉ်သည်သူကထောက်ခံပြီး secret ပါတွဲလိုက်သည် secret တပွဲပါပေးလက်ဖိတ်ရတဲ့ကြိုက် secret တစ်ချိန်ဖွာပြီးမှပါလာတော့အတွေ့အမြင်ကိုတင်မောင်ဝေလက်သို့ကမ်းလိုက်သည်ခင်ဗျဖတ်ပြီးပြီလားဖက်ပြီးပြီမောင်စူးစမ်းကြိုက်တယ်တရုတ်ရာရှိကြီးနဲ့သူတို့ပဲစကားပြောကန်သဘောကျတယ်ဘာရီလဲဗျကျုပ်လည်းပေးဖက်ကြပါအောင်ကိုမြင့်တန်းကပြောတော့တင်မောင်ဝေကလက်ထဲမှာအတွေးမြင်ကိုကမ်းလိုက်သည်ကိုမြင့်တန်းကအတွေးမြင်မှာဆရာမောင်စူးစမ်းဆောင်းပါးကိုရှာဖက်နေသည်တင်မောင်ဝေကဆောင်းပါးတက်ကအကြောင်းအရာတစ်ခုကိုစမြုပ်ပြန်သည်ကျွန်တော်ကတော့တရုတ်ပြည်မင်းမဲဆက်ကဒလိတစ်ခုကိုသဘောခက်ကြကြပဲဗျတစတဲ့မဖက်ရသေးတော့ကိုမြင့်တန်းသိစဉ်ရန်အဆိုပါဒလိကိုရှင်းပြနေသည်လက်ယူသူနှင့်အကြံဖန်လို့သူမူကြီးမရတို့ကိုခေါင်းဖြတ်တက်ပြီးဥရေအသေးတွေနှုတ်ကကောက်ရိုးများတက်ပြီးဆိုခဲ့ပါကောက်ရိုးတို့ယုံကျွင်းတို့ကိုအရာရှိကြီးများစပွဲပေါ်တင်ထားသည်ဆိုသည့်အကြောင်းအဲ့ဒါမောင်ရင်တို့အရှိတိုင်းရဲ့ရက်ဆက်မှုပေါ့ကွာသူကဆောင်းပါးထဲမှာဝေဖန်ချက်အတိုင်းပဲ့တင်ထားလိုက်ရာသူတို့နှစ်ယောက်စလုံးယင်မိကြသည်ထိုစဉ်မှာပင်ကိုမြင့်တန်းကဆောင်းပါးကိုဖတ်ပြီးသွားပြီကိုမြင့်တန်းကလက်ဖက်ရည်တစ်ကြိမ်မော်ရင်တွေးတွေးဆက်ဆက်ပြောသည်ဆိုရှယ်လစ်နိုင်ငံတွေမှာလည်းအဂတိရှိတာပဲနော်ဒီတော့တင်မောင်ဝေကအားရပါရရဲ့သည်ပြီးကိုမြင့်တန်းကိုခက်ဆက်ဆက်လေးဝေဖန်လိုက်သည်မော်ရင်ကကွန်မြူနစ်တို့ဆိုရှယ်လစ်တို့ကိုနတ်ဒီဝတာလောက်ထင်နေတာကိုဟာဟာဟာကိုမြင့်တန်းကဘာမှပြန်မပြောပြုံးယုံမဲပြုံးနေသည်နောက်တနေ့စာအုပ်ဆိုင်အတွက်စာအုပ်သွားဝယ်တော့အတွေးအမြင်ထွက်နေနေသည်1989ဒီဇင်ဘာအတွင်းအမြင်သူ့အတွက်ရောတင်မောင်ဝေအတွက်ပါ
သူထုတ်ယူလိုက်သည်ပြီးသည်နှင့်အိမ်ကိုမပြောင်းမဲဥပထုံးဆိုင်လဲဝင်သည်ကိုမြင့်တန်းရောတင်မာဝေးပါရောက်နေကြချေပြီသူတင်မာဝေးကိုဒီဇင်ဘာအတွင်းမြင်ပေးလိုက်သည်လူရောတင်မာဝေးပါအတွင်းမြင်ကိုဟိုလန်ဒီလန်ကြည့်နေကြသည်မောင်စူးစမ်းဆောင်းမနေရာရောက်တော့တင်မာဝေးကခေါင်းထောင်ပြီးပြောလိုက်သည်ဒီတခါဆရာမောင်စူးစမ်းကဘလက်မန်ဒေးအကြောင်းရေးတာကိုဟုတ်လားခေါင်းစဉ်ကပါတယ်လေစတော့ရှေ့ရဘောကပေးတာတဲ့သဘောမျှတာဆိုတာကိုဂွင်းစာကွန်းပိတ်နဲ့ဖော်ပြထားသေးတယ်။သူ့အမေကိုတင်မောင်ဝေးကဖြေလိုက်သည်။သူ့စာရွက်တွေကိုမြန်မြန်ကြီးလှန်လိုက်သည်။ဟောတွေ့ပါပြီ။စတော့ရှေ့ရဘောကပေးတာသဘောမျှတာတဲ့။သူ့ဆောင်းမကိုဆက်ဖက်နေလိုက်သည်။တင်မောင်ဝေးကဆောင်းမကိုခက်မြန်မြန်ခက်ပြန်းပြန်းဖက်ရင်းစကားတွေဆက်ပြောနေသည်။ဘလက်မန်ဒေးကိုမြန်မာမဂဇင်းတော်တော်များများကရေးကြတယ်ဗျ။တယောက်ကဒါကိုမဟုတ်ရတနေ့လာလို့ပါတာပြန်နေ။ကြပြာတော့ဆံပါရဲ့။ဒါပေမဲ့ပြောချင်တဲ့အထိပ္ပယ်တမ်းမပေါ်ဘူး။ဒီနေရာမှာတော့ဆရာဦးဝင်းတင်ပါတာပြန်ကြိုက်ဆုံးမယ်။သူကဘလို့ပြန်လာလဲဗျ။ကိုမြင့်တန်းကဝင်မေးသည်။တင်မဝေးကဖြေသည်။ပြက်သရားတနေ့လာတယ်ဗျ။ဆရာကြီးမောင်စူးစမ်းကရောဘလို့ပါတာပြန်လာတော့ဗျ။ဒီတခါကိုမြင့်တန်းအမေကိုတော့စောင်းမဖလက်ဆာသူကဝင်ဖြေလိုက်သည်။ရွရွပါ။ကန်ဆိုးမိုးမောင်ကြတော့တနေ့လာနေတဲ့။ဆရာမောင်စူးစမ်းကသူ၏ဆောင်းမတွင်အမေရိကန်ပြည်ထောင်စုနယူးယောက်စတော့ရှယ်ယာဈေးကွက်ရိုင်လဲပြိုကျနေစဉ်တရုတ်ပြည်၌စတော့ရှယ်ယာစနစ်ထူထောင်ရန်တရုတ်စီးပွားရေးပညာရှင်များအကြံပေးနေကြသည်ကိုနှိုင်းယှဉ်ထောက်ပြထားသည်ဤသို့သောနယူးယောက်စတော့ရှယ်ယာဈေးကွက်ပြိုကျမှုအတွက်ဗန်နာယီဝန်ကြီးဘေကာနှင့်အမေရိကန်ဗဟိုဘဏ်ဥက္ကဋ္ဌဂရင်းစပန်ကိုဝေဖန်ပြောဆိုနေကြသည်သူတို့နှုတ်ဦးသည်မီးတောင်ထိပ်ပေါ်နေသူတို့သည်မီးချစ်ကိုအယံမချစ်ရဆိုသောသတိပေးစကားကိုအလေးမထားကြဟုဝေဖန်သူတို့ကထောက်ပြကြသည်ထို့အချိန်တွင်တရုတ်ပညာရှင်တို့ကမူစတော့ရှယ်ယာဈေးကွက်၏အမကန်းအာဏိသင်နှင့်အစွမ်းတက်သည့်တို့ကိုဟိမဝန္တာချီးမွမ်းခန့်ဖွင့်နေကြသည်အဘယ်နည်းဘာတွေဖြစ်ကုန်ပြီနည်းသူတွင်းနေချိန်တွင်တင်မောင်ဝေလည်းဖက်ပြီးတော့ဟန်တူသည်အတွေးအမြင်ကိုဇပွဲပေါ်ပြစ်တင်ရင်ပြောလိုက်သည်စတော့ရှယ်ယာဈေးကွက်ဟာအတိမ်းဆောင်မခံဘူးဘီယူဒ်ဆိုက်ကန်တွေမှတော်လိမ့်မယ်ဒါတော့သေချာတယ်ဒါပေမဲ့ခက်တဲ့စီးပွားရေးမှာစတော့ရှယ်ဈေးကွက်ဟာမရှိမဖြစ်ပဲဒီဈေးကွက်မရှိရင်နိုင်ငံခြားအရင်းကြီးကိုပေါ့ပေါ့ပါပါဖမ်းဆုပ်နိုင်မှာမဟုတ်ဘူးဒါကြောင့်တရုတ်တွေကစတော့ရှယ်ဈေးကွက်ကိုထူထောင်ချင်တာဖြစ်လိမ့်မယ်သူကိုမြင့်တန်းမျက်နှာကိုကြည့်လိုက်သည်ကိုမြင့်တန်းကလမ်းမပန်ကင်းနေသည်တစုံတစ်ခုကိုလေးလေးနက်နက်တွေးနေရန်ရှိသည်သူ secret ကိုရှိုက်ဖွာလိုက်ရင်စိတ်ထဲရှိသည်မျှဖွင့်ရလိုက်သည်ကျွန်တော်တို့မောင်စူးစမ်းကိုမဖက်လို့မဖြစ်တာအဲ့ဒါပဲဗျာကိုမြင့်တန်းမမပြီမှာဘောကပိတာကိုလူနားလည်အောင်ရေးတဲ့စာရေးဆရာဆိုလို့သူတယောက်ပဲရှိမှထင်တယ်။မောင်စူးစမ်းတစ္ဆာဖောက်ခြင်းမဖောက်ခြင်းကသူနဲ့ကွန်မြူနတီပါတီရဲ့ကိစ္စ။ကျွန်တော်တို့ကတော့သူ့စာရီဖက်ရမှာပဲ။သူပြောသမျှကိုကိုမြင့်တန်းကခေါင်းညိမ့်ညိမ့်နားထောင်နေသည်။လက်ခံသလားညင်းပယ်သလားသူမသိ။တလေးတနက်စဉ်းစားနေမှာတော့သိချာသည်